ပရိသတ်ကြီးအားလုံးမင်္ဂလာပါရှင်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကစာရေးသူတွေးသင်္ခါရေးသားပဲမခဝေကျင်ပထမပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ပမခဝေကျင်ထိုနာမည်ရောမဲနယ်မြေရိုးတျှောက်တွာလာနေတဲ့သူတွေမသိမရှိသလောက်နာမည်ကြီးလာတယ်မဲနယ်မြားရှိုးရနိုင်ငံပိုင်နယ်ထဲမှာရှိတဲ့မြစ်ကြီးတစ်စင်းဖြစ်လေတန်ကောက်အယုဒ္ဓယာမြို့ဟောင်းတို့အနောက်ဘက်ကရှေးခွေစီးစ
များစွာလိုရှိကြတယ်။ထိုမြစ်လက်တခွေရဲမှာမြန်မာနိုင်ငံနဲ့နမိတ်နဲ့အနီးဆုံးရှိတဲ့မြစ်တစ်စင်မှာမဲကလောင်မြစ်ကြီးဖြစ်လေတယ်။မဲကလောင်မြစ်မှာမြစ်ကျယ်ပြီးရှေစီးခြင်းနဲ့မြစ်တစ်စင်ဖြစ်လေရဲ့။ပင်လယ်အရက်ဒေသနဲ့နေရာချောင်းရှေချိုရေငန်ရောနေတဲ့မြစ်တစ်စင်ဖြစ်တယ်။ရှေချိုရေငန်ရောထွေးနေတဲ့မြစ်ကြီးတွေမှာငါးအလွန်ပေါ်တယ်။မိချောင်းအလွန်ပေါ်တယ်။မိချောင်းနေရာရှေငန်အရက်မှာအနေများတယ်ဆိုပေမဲ့ရှေချိုရေငန်ဆက်တဲ့နေရာတွေမှာပိုပြီးပျော်မွေ့လေရဲ့။ထို့အရက်မျိုးမှာငါးကြီးတွေလည်းပေါ်တယ်။ထိုင်းနိုင်ငံတွင်မှာအရှေ့လျားဆုံးမြစ်တစ်စင်ကိုပြပါဆိုရင်မဲနယ်မြစ်ကိုပြရမယ်။မြန်မာနိုင်ငံမှာစီးဆင်းနေတဲ့မြစ်ကြီးတွေရှိရဲ့အနက်အေယော်တီမြစ်လိုမြောက်ဖြားတောင်ဘက်ဖြားရောက်တဲ့တိအစအဆုံးထိအောင်စီးဆင်းတဲ့မြစ်ကြီးမျိုးဖြစ်လေ။မဲနယ်မြစ်ကြီးမှာယူရီးယားနဲ့မှာတော့အေယော်တီမြစ်လိုလူသိများတဲ့အတိကရာမြစ်ကြီးတစ်စင်ဖြစ်လေ။၎င်းကခွဲထွက်သွားတဲ့မြစ်ခွဲပေါင်းများစွာရှိကြတယ်။ထိုမြစ်ခွဲတွေမှာမဲကလောင်မြစ်လည်းပါဝင်တယ်။မဲကလောင်မြစ်မှာယူရီးယားနယ်ပတ်ကမြစ်တစင်ဖြစ်ပေမဲ့မြန်မာနိုင်ငံနဲ့အနီးဆုံးမှာရှိတဲ့မြစ်ကြီးတစင်လည်းဖြစ်လေရဲ့တနင်္သာရီအရှေ့ဘက်နဲ့ကရင်ပြည်နယ်တို့ထိရောက်စီးဆင်းတဲ့မြစ်တစင်ဖြစ်တယ်။အများအားဖြင့်တော့မဲကလောင်မြစ်ကဖြာတက်သွားတဲ့မြစ်လက်တက်တို့မှာမြန်မာနိုင်ငံနဲ့နိမိတ်တွေဥတည်ကြတယ်။မဲကလောင်မြစ်တနေရာမှာတော့ပန်းမခဝဲချမ်းရှိလေရဲ့မူလအမည်မှာပန်းမခဝဲဖြစ်တယ်။ဝဲချမ်းလွန်းတာကြောင့်ပန်းမခဝဲချမ်းလို့ဝိတေတာတိုးလာတာပန်းမခဝဲဆိုတဲ့အမည်မှာလဲတာမန်တော့မဟုတ်ပေညညာဘက်ကရေစီးနဲ့မျောပါလာတဲ့ပန်းပွင့်တွေတရွတ်အမိုက်တရိုက်တို့မှာထိုဝဲကိုရောက်တာနဲ့ဝဲမှွေတဲ့တန်ကြောင့်နှင်းမြုပ်ပျောက်ပြဲသွားတယ်ဝဲမျက်နှာပြင်ပေါ်မှာဘာအမိုက်တရိုက်ပန်းပွင့်နေမှာမရှိတော့ဘူးဒါကြောင့်ပန်းမခဝဲဆိုတဲ့အမည်တွင်ခဲ့တာထိုဝဲရှိတဲ့နေရာမှာမြန်မာနိုင်ငံနဲ့နမိတ်ဖြစ်တဲ့တနင်္သာရီတောင်တန်းကြီးရဲ့အရှိတ်ဘက်နဲ့နမိတ်အနားမှာရှိလေရဲ့ပဲမခဝဲချမ်းရှိတဲ့နေရာနဲ့မနေမွေးမှာတော့ရေလဲကိုထိုးထွက်နေရဲ့ချွန်းအငူဆုံးတစ်ခုရှိရဲ့ချွန်းအငူဆုံးပေါ်မှာစေးရီတစုရှိရဲ့ကိုးတောင်ပြေးစေးရီဖြစ်လေရဲ့အောက်ခံပလင်ကိုးစင်ပေါ်မှာစေးရီတည်ထားတာဖြစ်တယ်ထိုပလင်ကိုးစင်မှာတာမန်တော့မဟုတ်ပေဒေတာခံတို့အတွက်အမှတ်အသားတစ်ခုလည်းဖြစ်လေရဲ့နွေရည်နဲ့ဆောင်းရတဲ့တောင်ကြရဲ့မစင်းတဲ့ရာသီတွေမှာမြစ်ရည်ရာမတိုးလာပဲ။တာမန်အတိုးအလျှော့လောက်ပဲရှိရဲ။မိုးရသည်ရောက်လာရင်တော့ရေစီးရကျန်းလာတယ်။မြစ်ရည်ရာတိုးလာတယ်။မြစ်ရည်တိုးပြီးရေစီးကျန်းလာတယ်မြ။ပန်းမခဝဲရလဲကျန်းလာလေရဲ့။ရေတိုးလာတဲ့အခါစေဒီအောက်ကခံထားတဲ့ပလင်တွေတစ်ခုပြီးတစ်ခုနစ်မြုပ်သွားလေရဲ့။ပလင်တစ်ခုမြုပ်တိုင်းမြုပ်တိုင်းဝဲရပူပူကျန်းလာတယ်။နောက်ဆုံးပလင်ကိုးစင်တလုံးရေမြုပ်သွားပြီဆိုရင်တော့ဝဲဟိတန်ကိုကြားရလေရဲ့ဝဲကတော့ကလည်းအကျဉ်းဆုံးဖြစ်လာလေရဲ့ထို့အချိန်မျိုးရောက်တာနဲ့ဝဲရှိရဲ့နေရာတစ်ဝိုက်ကိုမတွားရတော့ပဲတစ်ဖောင်လေကတ်ထုလေတင်မော်တို့ထိုနေရာဖြတ်သွားမြင်တော့ဝဲကတော့လည်းပါသွားပြီးနှစ်မြုပ်ပြစီကြရတယ်လူတွေတယောက်မှအသက်ရှင်ခွင့်မရကြဒါကြောင့်ဇေရောရဲ့အောက်ခံပလင်တွေတစ်ခုပြီးတစ်ခုတရေပတိရဲ့နှစ်မြုပ်လာရင်ဝဲနောက်မကက်ရတော့ပဲဝေးဝေးရရှောင်ကြတယ်ဝဲဟီတန်းဆိုတာတော့တခြားမဟုတ်ပြီဝဲကတော့ထိုးရပေါ်ထွက်လာတဲ့အတန်ကြီးပဲထိုးအတန်မှာတာမန်အတန်မျိုးမဟုတ်မကောင်းဆိုးဝါးတွေအတန်ကျင်းနဲ့အော်ဟစ်နေတဲ့အတန်မျိုးတစုံတစ်ခုတောင်းနေတဲ့အတန်မျိုးဝဲဟီတန်းကြီးပေါ်လာရင်တော့ထိုးအနီးတစ်ဝိုက်မှာရှိကြတဲ့ရွာတွေဟာဝါရင်ရှိလောက်သားတွေဟာတယောက်နဲ့တယောက်ပြောဆိုတတိပီးကြတယ်တမ်းမခောက်ဝဲတော့ဟီနေပြီဟေးလူစားကျင်လို့တောင်းနေပြီအသွားလာတတိထားကြပြီတော့အဲ့လိုတတိပေးပြီမယ်ဝဲဟီတန်ကြားရပြီဆိုရင်တော့တနစ်ကိုလူနှစ်ယောက်သုံးယောက်တော့တေးစားရတယ်တေးရခြင်းရောအရက်တလေးနဲ့ဝဲမှာရှိရမကောင်းဆိုးဝါးတွေကစားတယ်လို့ပြောဆိုကြတယ်ဝဲဟီတန်တွေကနေ့ဘက်မှာတိတ်မကြားရညအချိန်ရောက်လာတော့မှကြဲကြဲလောင်လောင်ကြားရတယ်ဒေသခံတွေပြောပုံအရတော့
ဆေးရောရဲ့ပလင်ခေါအောက်မှာလိုင်ကောင်းကြီးရှိပြီးထိုလိုင်ကောင်းကြီးမှာရှေလျားနှက်ဆိုင်လာတယ်။လိုင်ကောင်းကြီးနဲ့ပတ်သက်တဲ့လိုဝတ်စမ်းကြယ်တွေကလည်းများစွာရှိတယ်။တကယ်တော့ပန်းမခဝဲကျန်းဆိုတာကမ်ဘီယာဆန်တဲ့နေရာတစ်ခုဖြစ်ပြီးတော့တယ်။ပန်းမခရွာမှာအင်ဂျင်များရဲ့ရွာကြီးတွေအဖြစ်ပြီးပန်းမခဝဲရှိတဲ့နေရာအထက်ကမ်းပေါ်မှာတည်ထားတဲ့ရွာကြီး။မြန်မာနိုင်ငံရဲ့အရှိ
ထိုရွာမှာနေစားသူတို့မှာအမဲလိုက်တဲ့အလုံးငါးဖက်နဲ့လှုပ်တွေပြင်အများစုလောက်ကိုင်းတဲ့အလုံးမှာကွန်ကူးတဲ့လုပ်ငန်းဖြစ်လေတယ်။အချိန်ကာလမှာ1950ခုနှစ်နောက်ပိုင်းကာလနောက်ပိုင်းကာလရောက်လာတော့ရှိုးရီးယားနိုင်ငံဘက်ကကုန်သွယ်လုပ်ငန်းတွေစတင်ပေါ်ပေါက်လာတယ်။ဘန်ကောက်ကထွက်တဲ့ရှိုးရီးယားပြည်စီမျိုးမြန်မာနိုင်ငံဘက်ကိုတင်မှုရောင်းချတယ်။ တိုင်းပြည်မတည်ငြိမ်သေးတဲ့အချိန်ဖြစ်တာကြောင့်အဖန်အစီမများလာသည်။ဒါကြောင့်ရိုးရီးယားနဲ့မြန်မာနိုင်ငံဘက်မှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေကကတ်တူလီဆက်လီတွေနဲ့ကုန်ပစ္စည်းတင်ဆောင်ပြီးလာရောက်ရောင်းချကြတယ်။ပစ္စည်းတင်လာတဲ့ကတ်တူဆက်လီတို့ကပါချံကြီးကတဆင့်ကော့တောင်းရောင်းလာတယ်။မြန်မာဘက်ကကုန်သည်တွေနဲ့အခြေအဆက်ပြုတ်လို့ပြီးကော့တောင်းမှာအယောင်းဝယ်ပြုတ်လို့တယ်။ကော့တောင
ကောင်းမှာပလူတွေရဲ့အန်ဒီရဲ့ပါရှိကြတယ်အခွင့်ရရရတယ်လို့စော်ကားခြင်းကြတယ်တော်ထဲမှာနေရဲ့တောင်ကျန်းသူတွေနဲ့တွေ့ရင်လဲဒီအတိုင်းပဲအမျိုးသမီးတွေတွင်
တိတ်ပြီးချမ်းသာမပြီးခြင်းကထိုလန်ခရီးမှာနှစ်များစွာကြာတဲ့အထိတွာလာကုန်ကူးနေကြတယ်။အမျိုးသမီးအချို့ရှိကြတယ်။အတော်များများတော့အိမ်တော်ကြဘူးတဲ့အသက်30ကျော်ရဲ့အမျိုးသမီးတွေဖြစ်တယ်။ထိုအမျိုးသမီးအချို့မှာထိုလန်ခရီးကိုအဖန်ဖန်အထက်ထက်တွာလာနေရကြ။တော့ကြည်နေပြီ။ဘသူနဲ့တွေ့ရင်ဘလို့ဆက်ဆံရမှာလဲသိတယ်။ငွေတိုင်ငွေလူတိုင်လူနဲ့ရှင်းပြီးစီးပွားရှာနေသူတွေဖြစ်တယ်။ပန်းမခရွာလူမျိုးပေါင်းစုံစုပေါင်းနေထိုင်တဲ့ရွာတရွာဖြစ်လေတယ်။နီမောင်တို့မိသားစုမှာ၄ယောက်ရှိရယ်ဖခင်နဲ့မိခင်ကဥပရှင်နဲ့ဒေါ်ကျင်မေဖြစ်ပြီးညီတယောက်ရှိသေးရယ်ညီဖြစ်သူရှင်မောင်ကအသက်20ဝန်းကျင်ပဲရှိရယ်နီမောင်တို့မိသားစုမှာပန်းမခရွာရွှေပြောင်းရောက်ရှိလာတာနှစ်အတော်ကြာပြီမြဝကျုံးပေါ်အရက်မှာလောက်ကင်စားတော့ရတာအဆင်မပြေကြစေမှာနီမောင်နဲ့ညီကိုလိုခင်မင်းရင်းနှီးရဲ့စောတိရခေါ်တာကြောင့်ထိုဒေသကိုရွှေပြောင်းနေထိုင်ကြတာစောတိမှာကရင်ပြည်နယ်ဘက်ကဖြစ်တယ်ပန်းမခရွာရောက်တော့ငမဲအောင်နယ်မှာထပ်တူရတာကြောင့်အဖော်သုံးယောက်ဖြစ်သွားတယ်။သူတို့နေရွာနဲ့မနီမွေးမှာပွဲစိတ်ကုံရှိတယ်။ပွဲစိတ်ကုံမှာတော့လူစုံနေ။ပွဲစားတွေစုဝေးပြီးအယောင်ဝယ်ပြုလုပ်တဲ့လေစိတ်ဖြစ်တာကြောင့်ပွဲစိတ်ကုံလို့အတော်ကောက်ခေါ်ဝေါ်ကြတာ။ထိုနေရာတစ်ဝိုက်မှာတော့စီကားလေတယ်။ရိုးရဘက်ကလာတဲ့ကုံတွေတွေအယောင်ဝယ်လို့သူတွေရောပမာပြီဘက်ကကုံတွေတွေအယောင်ဝယ်လို့သူတွေပါရှိကြတယ်။ရှူရီယာဘက်ကလာသူတွေမှာဆက်တက်လင်ငယ်လေးတွေနဲ့ကူးလာကြတာဖြစ်တယ်။တချို့ကကိုပိုင်ဆက်လေးနဲ့လာကြတယ်။တချို့ကကတိုးလေးတွေနဲ့ကူးလာကြတယ်။၎င်းတို့ယူဆောင်လာတဲ့ရှူရီယာနိုင်ငံထွက်ပစ္စည်းတွေကိုပွဲစိတ်ကောင်မှရောင်းတယ်။ဗမာနိုင်ငံဘက်ကလာရောင်းတဲ့ပစ္စည်းတွေကိုဝယ်ယူတယ်။ပြီးရင်ပြန်သွားကြတယ်။နေမောင်ကအထမ်းလိုက်တဲ့အလို့မောက်ခိုကွန်ကူပြီးအယောင်ဝယ်လုပ်တဲ့အလို့မျိုးတော့မလုပ်ချင်လား။ဒါကြောင့်ပန်းမခရရောက်ကြတဲ့ကလေတစင်းဝယ်ပြီးငါးဖန်ထွက်တယ်။မဲကလောင်မြထဲမှာငါအလွန်ပေါ်တယ်အလွန်ကြီးရဲ့ငါးကြီးတွေရနိုင်တယ်ညီမောင်တို့ငါဖန်ထွက်တဲ့ကအဖွဲလိုက်ဆူထွက်ကြတာလည်းရှိရယ်တယောက်ချင်းထွက်ကြတာလည်းရှိရယ်တယောက်ချင်းထွက်ရင်တော့မျောချင်းငမားတဲ့ချချင်းတွေပြုတ်လို့တယ်အဖွဲလိုက်ထွက်ရင်တော့မက်ကွန်အသုံးပြုပြီးဖမ်းလိရှိရယ်မက်ကွန်မှာကွန်အကြီးစားမျိုးပဲဖြစ်လေရယ်ခြေထဲမှာထောင်လိုက်မဲ့ရတာကြောင့်မက်ကွန်လို့ခေါ်ကြတယ်မက်ကွန်နဲ့ငါဖန်ထွက်ရင်နီမောင်စောတိငမဲအောင်တို့၃ယောက်ထွက်ကြတယ်။သူတို့နဲ့တူငါဖန်ထွက်တဲ့တခြားနှစ်ဖွဲ့သုံးဖွဲ့လည်းရှိရယ်။ဦးမွန်တော်ကတပည့်နှစ်ယောက်နဲ့တစင်းထွက်တယ်လို့တန်ပဆိုင်တို့ကလည်းတစင်းထွက်ကြတယ်။ရွာအတူတူထွက်ပေမဲ့မြစ်ထဲရောက်တာနဲ့မိမိနဲ့တက်တဲ့နေရာတွေကိုနေရာခွဲပြီးရှာကြတယ်။အခုလဲနီမောင်စောတိငမဲအောင်တို့တော့ရောက်လေတစင်းနဲ့မက်ကွန်ပန်နေကြတယ်။သူတို့ကမနဲ့စောစောကလေးကမြင့်ညာအရဲ့ဘက်ကိုစံတက်သွားပြီးတဖြည်းဖြည်းမက်ကွန်ပန်နေကြတယ်။ကြောက်ကမ်းပါတန်းတွေလှိုင်ကောင်းရှိရနေရာနဲ့ဝဲရှိရနေရာတွေမှာမှတ်ကြတယ်။တနည်းအောင်နှစ်ကြော့သုံးကြော့လောက်မှတ်ပေမဲ့မှတ်လောက်တဲ့ငါးကြီးငါးကောင်းမျိုးတော့မရကြသေးဘူး။နေမောင်တို့တော်ရမှာတနည်းအားပြီးတနည်းအားတကြော့ပြီးတကြော့မှတ်ကုန်မှတ်ပြီးစုံစင်းလာရ။ညနေပိုင်းအချိန်လောက်မှာတော့ပန်းမခဝဲစကူလျှောက်လာတယ်။နွေရာသီကာလရေစိမကျန်းတာကြောင့်ဝဲရပုံမှန်အချိန်ကြီးရှိနေရဲ့။ဝဲနဲ့နမိတ်ကအတော်ကျဲတယ်။စေးရီတဲထိုင်းနေရာချွန်းအငူပေါ်မှာဖြစ်တယ်။နွေရသည့်အချိန်ဖြစ်တာကြောင့်ပလင်ကိုးစင်အောက်ခြေမှာရှည်ရောက်တယ်။မိုးရသည့်ရောက်တော့မှပလင်ကတဆင်ပြီးတဆင့်ရေမြုပ်လာပြီးပလင်ကိုးစင်စလုံးရေမြုပ်သွားရင်တော့ရေရအကြီးဆုံးအချိန်ဖြစ်တယ်လို့ဝဲရလည်းအကျန်းဆုံးအချိန်ရောက်လာလေရဲ့။ထို့အချိန်ရောက်လာရင်တော့ကြောက်စရာကောင်းလာတယ်။အခုလိုပလင်မမြုပ်သေးခင်တော့ဘာမှအန္တရာယ်မရှိသေးဘူး။ဒါကြောင့်စိတ်အေးလက်အေးနဲ့ဝဲအဆက်ကိုဝင်လာတယ်။နေမောင်တို့အတွက်ကလည်းတဏီကောင်ငါးဖန်ထွက်ကြရာပန်းမခဝဲမှာမှတ်ပြီးရင်တော့အလုံသိမ်းကြတော့မှဖြစ်လျက်ပန်းမခဝဲထဲမှာငါးကြီးဝီရှိရယ်။တော်များများတော့ဖျားဆောက်ငါဝဲဆောက်ငါလို့သတ်မှတ်ပြီးမဖမ်းရကြ။အကဲလို့ပိုက်ထဲမှာဖမ်းမိရင်တော့မှမစားရဲပဲပြန်လွတ်ပေးကြတယ်။ထိုငါးကြီးကိုဖမ်းဆီးတက်ဖြတ်မိရင်အန်ဒီရဲ့ဆိုးရည်နဲ့ကြုံတွေ့ရတယ်လို့အယူဆွဲရှိကြတယ်။နေမောင်ကဝဲဆက်နာရောက်ပြီးမက်ကွန်မချခင်မှာထုံးစံတိုင်းပြောဆိုတိုင်းတည်းမှုပြုရလေတယ်ဝမ်းစာအတွက်ရှောက်ပွေစားတော့ကြရပါတယ်ဒီဝဲတွင်းမှာရှောက်ပွေစားတော့ခွင့်လည်းပေးတော်မူကြပါဖယားငါကြောင်းငါဝဲဆောင်ငါတွေရှိပါလဲအဝေးကိုရှောင်းတင်းပေးကြပါအကယ်လို့ဖန်းစီမိခင်လည်းပြန်လွတ်ပေးပါမယ်လို့ကတိပေးပါတယ်ဤကတိစကားမှန်ကန်တယ်ဆိုရင်ဘေးအန္တရာယ်တွေဖယ်ရှားပေးသနာတော်မူပါလို့ပြောဆိုတိုင်းတည်းတယ်ထို့နောက်သစ္စာပြုတဲ့အနေနဲ့လှေဥတော်ရှည်နဲ့၃ချိန်လောင်းကြတယ်။ပြီးမှငါးဖန်းချင်ကိုစတင်ကြလေရဲ့။
sorting and a me awa. Leo, where do Lord doing like day? Nima, Lee one kalea, gonzago yue. Gondario, Leboma, a laya like pianta tabida. Gonza yaw done it, don yawsalo. Then ye lany, gon ye eo chare. Macono, ni ni be. Macon maturai. She oka a yaw to ne ni yaro, a sam hobby. She emma miare, leap yet, demob yet. The bin dam yazaro she. The two damn soino, ane suede. Bygon bien lepie, mabie jotralai. Dingo geno, she oko simpio myare. A good ni ni ya, jibon yare. Don't ya on a pian do say ama, melobe. Nemo at the tenet tet suave. Mayan I meant the yaw, but bien the tet chalai de. Pelule. Simpio myame. Do you wear out of mamma, ni ya loqua? Madame, I don't say our mamma. Nemo died a usumri, bulobi. She ill come say like there. New ya the moot, she at them and now, baby. Where am I, jing o yara, my baby? She at gilinia da, bowing to me, duiniare. Macon ni ni ya, dingo lemaho, then mob yet, leave yellow ya no lemaho. Both that at a cool pinny, eh? Thousand to cunet, chaming ya up today. To yaw ni mao simu inza. Dodo, do simu inza, ya de kuro shi ye. Zao sombo ma de ni e ishawe. Ji lai do, paya tiyo ne bong tenen du re. E yaw tu de kuro du ya re. To yaw tu ma. Ne bong miya swa jao. She ao ma shi ni bong ya vi. She ni vi yi mo bing ni dwe gan ni ye. Dodo, she dai sang mu jao e yaw de la le dao ba ni. E yaw re le shi ni ye. Dodo, she ao ma za shi manai no ra jao. Jiyong da jibi, ni ni e paiko piu biye na, xie bian bo bian da la ge ya e. Nau da ni mna ba e chen yao jo, mna ya xiao bu ya da e ngā jibi u. Bwai se kong, dwa yao yao cha e. Ni mao no dong yao ma, xa re ngā riu, xua re ma da chu yao ne, jan e da chu u ro, bwai se kong bai shu dwa bi yao cha e. Ngā yao lu kong yin, xa re ngui ne, lu jin e tong sang bi si riu, da ba re wei yu bi xua o bian la e. Xua bian yao jo, ni mao wa, อู้มนต์ทอนี่เดียวขนาดเวเนสอดที่หนึ่งก็ไม่เอาหนัวหรอกเสียสุดตัวใจอู้มนต์ทอมาก็ยังนุ่มยุติเอาพี่ไปแต่งาเสียจอยเฉยๆอายะปุบุเนี่ยกระดองเบี้ยวโดนได้ไปภาษาเดียมาโกมาเบี้ยววานี่ตัวเป็นมันข้าอยู่อักเตกเรียนนี่ลาตัวพี่ไปทุนี่อ่ะทุนี่ตาจ้าก้าวก้าวตีชีเลยนี่มาเอาตัวเราอู้มนต์ทอมาไปเสียกองบักกับเปลี่ยนลาลาเข้าใจปะ มันเนี่ยงาอดอยาละเป็นมันเข้าไว้อะกระตาบ้องตะกายาเกลอดอลิแห่จ้าตัวละเว้ยเรามาปัดด่าละเข้าใจปะที่เว้ยอะโดยลงลุ่มไปเยอะอากาศตัดทีเบะบ้าอุลิตะกูลาไม่เจอหรอวะมันเนี่ยเว้ยเรามากองปัดดอกอันนี้ตะกูเนี่ยนี่เนี่ยเนี่ยจะนอนเส้นเผาเลยเจ้ากองตะกูบอกมาเจนี่เอชาเบะพยายามที่จะเนี่ยดูราเบะเฮ้ มันจะแกด้วยแกอะไรด้วยแกพับพี่รู้เลยปะอะไรบ้าเลยพยายามที่เราจะคุกคุมยาละเฮ้ยเด้อะไรพยายามที่เราพิพูมยาเอ้ยเอ็มอะพยายามที่เราจะคุณเนี่ยมีอยู่ตัวละเนี่ยบอกอดใจแกไปทำไมไม่ประตูมาเส้นชาลุมาดูอยู่จะนอนเส้นนั่นหรอเอ็งเนี่ยมาเลี้ยงหนูทุนยาเลยด้วยแกอะไรเอ้ยเอ็มแกนทุลุด้วยแกอะไรพิมเอ้ยป้าดีจังหนูตีละ ติ่งจะนอนเปียบๆวะล่ะงาเลยติดจะจ้ารอมาติบ่าวอาชีพที่เนี่ยไปด้วยมาช่วยเรียบกับด้วยล่ะนี่จ้ารำยาเลยไปทั่วเกาะต่างไปด้วยมาเลยตุลุจีเบะกูมังกูจะมาไปตัวล่ะเนี่ยโดเรมาเชฟไปยืนอยู่เตะเลยพยายามสิวิชีเอแต่ว่าแม่มาตามาดูพยายามสิเปียจ้าเนี่ยเปียวจ้าพยายามสิโกเนี่ยกูส่วนพยายามเอาเปียวเปียด้วยอ่ะเนี่ยบ้ามีอาสาจ้าลูกช่วงเนี่ยไปบ้านหนึ่งพ่อองเนี่ยเนี่ยมาดูยาตลอดไปเข้าใจ จะนอนตัวไหนก็มาเลยจะขาดเลยพยายามอยู่พยายามจะดูอยู่ด้วยอย่างเดียวตอนนี้เดี๋ยวมาเชื่อในบางอย่างจะเกิดสิ่งเรื่องมาเวรีเมนุ่ยจะเกิดสิ่งที่สูสีเลยพยายามจะรอช่วยเงี้ยมีอย่างทับหน้าเที่ยงเรียบเย่เส้นผู้รอดจะมุ่งเชื่อยึดหน้าเนี่ยพิลูทาร์เลยลูกสูสีเลยเส้นวิชาเสียไปอดีตเส้นผู้รอดมาตัดเส้นหน้าเนี่ยเปล่าเปล่าพยายามเชื่อหน้าเรียบเย่เส้นผู้รอดจะตัดหน้าเส้นวิญญา ดอจีเอรูปย่อเลยเซียนยาเปล่าอยู่ด้วยกันเลยสวยแต่ขาดเลยเนี่ยเอาจริงเนี่ยที่เอกามอยู่มาป่าวเวจิตะกุลเล่นเทนี่ได้
အဲ့ဒီစိန်ဘူးတော်ကြီးကနောက်တော့ဖျောက်သွားလဲရှိုးရီးယားဘက်ကလာရင်မတမာသူတွေကစိန်ဘူးတော်ကိုဖြုတ်ခိုးယူသွားကြတာဘူးတော်ကိုခိုးယူသွားတဲ့လူတွေကလှေနဲ့တစ်ဖက်ကန်ကိုကူးတဲ့အချိန်မှာပဲတမ်းမခဝဲရောက်တော့ဝဲပြီးပြီးအားလုံးတေကုန်ကြတာစိန်ဘူးတော်ကြီးလည်းဝဲတဲ့ရောက်သွားတာအဲ့နောက်ပါယူရီးယားဘက်ကလူတွေမကြခဏလာပြီစိန်ဘူးတော်ကိုရှာကြတယ်ဒါပေမဲ့မရကြပါဘူးရှောက်ပွေးတဲ
ဒီအကြောင်းတော့တခြားသူတွေမပြောမိဘူးတတိထား။ဘာဖြစ်လို့လဲပါ။လောဘဒါတွေတည်သွားရင်နောက်ထပ်အန်ဒီရီတွေဖြစ်မှာဆိုလို့မင်းဒီအကြောင်းမျိုးပြပြစုံတည်ချင်တော့ရွာဖျားမာနေရဲ့ဆရာကြီးဥပန်ကောင်းစီတွားမိကြီး။သူကတော့တမိုင်းကြောင့်နေတဲ့ကွာ။ပြပြပြောင်းဆောင်ပြပြနိုင်တယ်။ဟုတ်ကဲ့ပါ။ထိုးနောက်နေမလဲဥမတော်နှုတ်ဆက်ပြီးပြန်ထွက်လာတယ်။ရွာတွေကဖြတ်လျှောက်လာတော့ရွာလူကြီးအင်ရှူရောက
Samotan Pide. Nemo, you know, Samotan, Lancore. Nemo, eh? Canowin gave a hoqua. Dad's out, Chanwon, eh, way, doy. Shall Jaton yon at Mutamini out to she, eh? Mutaminioma at the Nasage or you, she be. Show ye, Chomo Jare. Pakisa shirule, uli. Dia Ederia, who began a lajara. Lambia lojin lungasima la minia. Sure, mamma, Lambia be nine to she dila. Tamamaho, may no light be nila. Sure, mamma, light be nine to Missy Uli. General Lemeline, I daddy you. To a car. Tomorrow, go young go to daughter, mamma ho bow. Dad's out Lambia light day, so may. Tensia bosia, my papa. Lambia on the papa. Light be me, so no, we mamma be mamma. General, I love Sensia, she knew my light be nine hour. Tigelo, you are my light be nine to she. Jo be by me, look your. And you the mea, susu ye genie. Tone up, shallow you, no seppy. Name up, yan tato alie. Now, my jangle, and you the mearo. Do up to lay, lumi. Do I do your money, you are daddy of babe. Nemea, nima, look or eh. Palo lo dale. Nga pen at lode lode. Dore ma, and made I did lode lode. Now be a ten I did a kale, light eh. Nima, dore doile, twenty ne, she is singlet, dolly she no twenty ne. Bamakawe, no ye do solo, do dear be she ya. Tomorrow lutina, do lulum yo be. Pesan below be bobia bobia, do yam pure beba. Samota, the pin child like day. Nima down at this old may, do I lutam you, low beijin, pesan meale, say the nan and lilo be, do malo beijinle, pesan below be malo be you. Baby people, tomorrow long air army mo, do lulum yo bama pima. Tata, Jaluji in it, Pian Lobiba. Jaluji dole, Menina Zia bow. To amu the mien, Mamma, Jin Sari Pide. Duma at the Nasangane, you is she be. Juria to the Pide. Jin Sari, show ye chomot the law. The dig gown to lay Pide. Then amu the media got Dumane a poor balae. Me di so to Pile. Then Doya Male, Juria Lumuri Pitae. One long sway Ludia Bay at the UHE. One long, Jensari, Ulito to Pile. Pagone, Seronio Duaro, Duo Colli, a Pedari Pizare. Jensari Rumita Zuma, Julianang and Bangamuma Navy. She hung yet another tree, sharp we near Pue Pile. Jensari a Pagia. Nestarting, so do Pibi. Tolong el, Uzi Logani do Pide. Nestarjima, a tangazito, she be. She has set Jenjo to the Pile. A cool let Jensari. Yamanang and Bagat Nia de Co, Lila Sons and Mobuo, a gulu, say low light up, Pilie. Now the Bergans are on Nima dea, say I Ubangan she and Yao, Dalie. Ubangan, a tanga set or you a shibi, shot a sombama, ain't alone soppy, dea tainy to Pilie. Do I say good at dinner, then we went up you need to Pippi, say Pinya damagale, but who do dale, Nansade. Do yaw daro Ubangan, Emma, Nina say Eden Yang Shawnee. Nima yodoro, Ubangamale, one da da mo yae. Nima, me yola adobe, dinit a low eye mola. Dima, a yebo say a la corny die, et a light doyame. Mimba like kiss a malupia da. Nima le me mia money ove, like poopian ye. Say a la bin a lunia male. O wit sorry, so so be a she nippy. Say a da bari like kemes raja. Miasa, say da da ya doye. Through domet chima, yan ni saw me pitaza.
ตึบเป็นตึดตอริคันเนียจอกณียอกนามะเมียนย่อเปโทนอกเซ้ลွယ်ไอ้เนี่ยจองมวยอยู่ชูวีณียาตั๋วบ่เปลี่ยนเลยจนเราม่าแล้ปาลาบาเลยเสียไอ้นอกผ่มาอเซนตึบบาเวลุเปียวขอราจอกณียอกตาไล่ตั๋วเออุบันกองเนี่ยไอ้อนอกผัดตอเซมมาร่อนวานะกองตัดทาเลยเลดะเซนอเซนตึยัดตันนาเออาลงแล้บ่อยอกเจกาแล้โหส่มองเลยย่อเดตอเรยอกตออหมองเยดุตะเพียเพียมะลาย อุบันกองในหมองโนมาเฉิ่มไม่ใช่เลยทุกข์คลี้แลမျိုးมะจากะนะตั้วณีจาဖြစ်တာจอกอထုအဆန်တော့မရှိအတန်ကြောင်တောင်းမြက်အခါမှာတော့ခွေးဟောက်တန်တွေစကြရတယ်အတန်ကြောင်ဆက်မောင်းသွားတော့တောဆက်မှာတည်ထားတဲ့ရွာတရွာရောက်သွားတယ်ဒီရွာကဘာရွာလဲနီးကရွာလို့ခေါ်ပါတယ်ဒီလိုဖြင့်ရှေ့မှာဝေမားဆွေရွာတရွာများရှိသေးလား เอ้หลุไม่รอบ้ามาเปลี่ยนไม่เปลี่ยวรอไปตู้ตอเมษิเม็ดน่ะรอไม่ก้าวจ้าไปเก้บาลิไล่ลามาတော့ถွေตุตุๆเนี่ยเปลี่ยวไม่หนีรอบ่าวเมนูลูมะมาชื่อเนี่ยเอาตางอกขอตั้วไปงาจี้ไปอ่ะสิลูกเปลี่ยวรอใส่ตัดตายะตั้วหันเนี่ยแล้โหสะมองยาไอ้จะลงชื่อหยอดตอแล้โหยัดไปเด้อุบันกองในหมองโนอ่ะแล้บัวซิ้นไปเนาะไอ้เน้วนตั้วเลยเด้อไอ้เน้มายีนันซิมีกั่วตะลงทุ่นหน้าจ้าวอลิ้นหยอดชีนี่เด้อ อัตตะ40จ่ออยวยชีเยเหม่งมะไอเดียวถั่วลาไปจูเรเสียอี้ป่าลาไปล่ะไอ้เน้อจั่วบาရှင်ดาแทขะมะรุหลูนาบะมาเลยไอ้บัวฉนองเน้มาบาရှင်ลูกเปียวราจาอะยองอะเซ้มะปอเรฉนองฮ้องตะลงถ่องท้าดาเมียยาเรฉนองเน้อ่ะนี่อะพะตะเนี่ยอะตันမျိုးเลยจ้าเนียยาเรงะพะย่อกาล่ะมะหุบป่าวเสียอี้เยนี่เลยอ่ะต้อเรต้อยเปลี่ยนลาတော့อะกุหลูผิดนี่รอดาบาเว တဆိတ်လောက်ကြည့်ရှုပေးပါဆရာကြီးရဲ့လို့တောင်းပန်ပြောဆိုရာကြောင့်ခြံအောင်ဖြစ်သွားပြီခြံအောင်မတင်ခိုင်းတာကြောင့်ထိုမိမရခြံအောင်အပေါ်မတင်လိုက်တယ်ခြံအောင်မလိုက်တော့ဖြင့်ကျန်းစောက်တစ်ထဲကိုခေါင်းမှုချုံပြီးအဖျားတက်တယ်လို့ညင်းညူနေတယ်အမျိုးသမီးတယောက်ကိုတွေ့ရတယ်သူတို့ရှိရာဘက်ကိုကြောပေးထားလေတယ်နေမောင်ကတော့မြင်တွေ့ရတဲ့အခြေအနေမျိုးကောင်းကောင်းနားမလဲတာကြောင့်ဥပန်ကောင်နောက်မှာအခြေ
quet, dinia jula be chatawa. Be rot luna di ba lebe ba lo, upanga pirata. May maya, me dankwago, and na jula be. Luna puetu be lebe. Upanga mielone maro, to amuta me mianane. Go boma bunny, chimino, mean to yare. No machine ni maro, dama miana be to yabe. To go long show to his up bunny, chimino, mania be. Bamini a chimin lima. A chijo miela be shibi. Ding a lavi me. To amuta miaro. Jima can't get like Joan, don't know can I at the loo. Then you need a new penny shire. Ubangaro, chatting the ball about ware. Say the alley she you like there. Martin at a dime, eh? Less at the dot, Tiluria, Lu a sedry mamma hoda. Bora loga dawe, Lu yon sound harabe. Timankalegoma, bamini ale. Say a sea in it, load high jury bay woo. And now my shinny and mute the miaro, so ye near. Dilalemaso a man, eh? Madame Jogabia, good up, be by me, loop your bee. Lure it him up, alae. Say down at the town, told you like be now. A mute me, nanny, go by my ship, Benny, say to you, Pietau Pilly. A loop Pietau Yamaro, say down it to a mute me a dam at teasable. The DG's are tired. A gillum a daughter's are teamy, Macamma Yenaya, or Hindi me. Joe knew the summer than Pietau be a camaro. Say down it, go you be. A wizard is on it, told like there. ကိုယ်ပေါ်မှာရပ်ပက်နေအကျိုးမြင်တွေဖယ်ရှားပေးပြီးရဲ့ကာမှာတော့လူနာအမျိုးသမီးစီယာညီညွတ်တန်တွေပျောက်သွားတယ်။ညနေပေါ်စီးကြနဲ့ချွေးသွေးချွေးပေါက်တွေကိုပဝါစားနဲ့တုတ်ပြင်းနေရတယ်။ကျေးစုတင်တဲ့အမူအရာနဲ့ကျေးစုတင်လိုက်တာဆရာရဲ့ဆော့ဆော့အဖြစ်ချက်ချင်းပဲအတတ်ထတော်မတက်ပါပဲ။အကူမားပဲနေတာထိုင်တာရှိရောတယ်။ဒီကျိုးတွေကဘယ်နေရာညှိပါလားလဲ။အလူတကူမှာကျိုးရဲ့ထမင်းသွားဆို
To a cabina machine, may maya. A total to you, lavi, open on pire. Tomorrow, say it to say it arriba. Say I dam again, or tomata milio, tima babe. Dajo a tegabe, jesu, puzo anine. Ting winner cadobiazi. Maluba ubia. Luna tenda aya, be a babe.
ကျုပ်တို့ကငွေမလိုပါဘူးခမည်းငွေကိုပြန်ယူထားပါဒါဖြင့်ကျမတို့အနေနဲ့ဘယ်လိုများကျေးဇူးပြန်ဆက်ရမလဲနောက်တစ်ချိန်ကျုပ်တို့အကူအညီလိုတဲ့အခါမျိုးနဲ့ကြော်ရင်သာလာပြီးအကူအညီပေးကြပါစိတ်ချပါဆရာကြီးတို့အကူအညီလိုတဲ့အခါမျိုးနဲ့ကြော်ရင်ကျမတို့တရားလုံးရောက်လာပြီးအကူအညီပေးပါမယ်ရှင်ကျမနာမည်ကဒေါ်ငွေယုံလို့ခေါ်ပါတယ်ကျမသမီးနာမည်ကရှင်မေလို့ခေါ်ပါတယ်မှတ်ထားကြပါကောင်းပ
Now, now, let Jamaro Yadu Yadari, a good Okakene Joele, a goony down Biazi. Beba me, a temu dalage, Jonamea, Ubanga, Dunamea, Nima Lucore. She me is remakalia, Nima the Chetty Lite. Nima are a two genie man, theatre, Madi Madame Yana Luitali. Nima onine, CI Ubangane, Mazakana Lightuabuya, Doyo Gaysari Laudo, the Boba the Lucy Navy. A coole uban gown, tong we also may my lupion is a cario. Na town, eh, mave? Thuru a tenu, shame me the lau shame me. She yet in him a tea up yet. Say tava, Jamaru at a cardwain, peroma made a bow. Now tap Pamia luba de la shinsi. The taro machibao. Come yaro at Dore down in my doll and it as raw. Saving wabbin she and near my dream, Matat Harvey. Now don't I deca, pupia be sama. Say tava, she. Saving Wabin, we are tomorrow an alkalura meabau. Tabamania dino, these are matat happy by me, lupioli. Tune up gay sorry, piata. Yarin tin piamu pianeca. A laroma lube, lunioca, lane it piampo pitae. Shop yan yama, pianta alie. Nina by a chayoni pitata, nemo lemma pianobe. Say I ubanga, eh, mave, ya a lily ore. Dinina mapiabi dare, Bama carways and a patama by Leona Sibis are a breather alo juice to my breather the alum and mingla shi and ya jelly pipazi shi.